အားလုံးမင်္ဂလာပါရှင်ဒီကနေ့ကျွန်တော်တို့နှစ်ယောက်ကခြေရတဲ့ပရိသတ်ကြီးကိုစကင်ကဲကောင်းကောင်းလေးနဲ့မိတ်ဆက်ပေးကြပါမယ်ခင်ဗျာတရုတ်နှစ်ယောက်လောက်ကိုယ်တိုင်အသုံးကြည့်ပြီးမှတကယ်ကောင်းတဲ့ အစီပြန်တဲ့သူတွေကိုအစီပြန်မှုရောကြအောင်ထိန်းပေးတယ်အသားချောက်တဲ့သူတွေကိုတော့လိုအပ်တဲ့အဆိုတက်ကိုဖြစ်တင်းပေးပါတယ်ဒီအိုင်ဘီစီရန်လေးကအသားရည်ကိုတောက်ပစေပြီးအသားရည်တဲ့လိုအပ်တဲ့အဆိုတက်ကိုလည်းဖြစ်တင်းပေးပါတယ်ဒီအိုင်ဘီစီရန်လေးမှာပါဝင်တဲ့ဂါစီနာကမ်ဘောဂျာအသီးရဲ့ကောင်းကျိုးဟာအသားရည်ကိုညှိညာစေပြီးဝက်ချံအမှားရွတ်နဲ့အမဲဆက်တွေကိုလျော့ပါးစေပါတယ်ပြီးတော့တ
ပါတယ်။ဒါကြောင့်မလို့အသားရေရှားရံနာတို့အသားရေချောက်သွေးတာတို့လည်းမဖြစ်စေပါဘူးခင်ဗျာ။ ပြီးတော့အနံ့ရောင်စိုးစင်းနဲ့ပရာဘဘဝင်ခြင်းရှိတဲ့EWG Green Grey ရပစ္စည်းဖြစ်တဲ့အတွက်ကိုဝင်ဆောင်မမေအတွက်ပါအသုံးပြုလို့ရပါရဲ့ရှင်။ DIB serum လေးက Korea နိုင်ငံရဲ့ top 125 စီးရင်ဝင်စက်ရုံကနေထုတ်လုပ်ထားတာဖြစ်ပြီးတော့မြန်မာနိုင်ငံမှာ FDA ရထားတဲ့အပြင် product quality award ဆုကိုလည်းရထားတဲ့အတွက်ကြောင့်မလို့ဒီ product လေးကစိတ်ချယုံကြည်စွာအသုံးပြုလို့ရတဲ့ product လေးဖြစ်ပါတယ်ခင်ဗျာ အခုကျွန်တော်တို့နှစ်ယောက်ရှင်းပြသွားတဲ့ DIB serum လေးကအရန်ကောင်းတဲ့ product လေးဖြစ်လို့ ခုကစပြီးသုံးကြည့်ဖို့ recommend ပေးချင်ပါတယ်အဆုံးတရာကြည့်ပြီးလို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်တတား